Photo launcher. Okay ကျွန်တော် for channel လေးကိုကြည့်ရှုလေ့လာအားပေးနားဆင်နေကြတဲ့ချစ်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တော့ for channel ပိုင်ဆိုးပါဒီခေါက်ကျွန်တော်တင်ဆက်ပေးမယ့်ကြောင်းအရာလေးကတော့မိမိကြိုက်တဲ့နိုင်ငံခြားဇာတ်ကားတွေကိုနိုင်ငံခြား movie တွေကိုကျွန်တော်တို့ဒါမြန်မာစာတန်းထိုးနဲ့ကြည့်ရှုနည်းကို YouTube မှာတိုက်ရိုက်ကြည့်ရှုနည်းကိုကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုလေးကိုမစတင်ခင်မှာကျွန်တော်နဲ့တူဗီဒီယိုလေးကိုစိတ်ဝင်စားရဆိုရင်အဆုံးထိလိုက်ပါကြည့်ရှုပေးဖို့ဖိတ်ခေါ်လိုက်ရပါတယ်ခင်ဗျာဒါအပြင်ကျွန်တော်တို့ဒါအခုကြည့်ရှုနေတဲ့ညီကောင်မတို့တွေမှာကျွန်တော်တို့ for you channel လေးကို subscribe မလုပ်ရသေးရင်လည်း subscribe လေးလည်းလုပ်သွားပေးကြပါဦးနောက်ပြီးရင်လည်းဒါ YouTube ကြည့်ဖို့မတက်နိုင်တဲ့ညီကောင်မတို့တွေအတွက်လည်းကျွန်တော်ဒါ Facebook မှာတရက်ချပြီးတော့ဗောနော်တရက်ဒီနေ့ YouTube တင်မနေ့ဖန်ကြရင် Facebook ကိုအဲ့လိုမျိုးတက်ရိုက်ကျွန်တော်တို့တင်ပေးနေရဖြစ်ပါတယ်ဒါတော့အဓိကသိကျင်တယ်ဦးဖြည်းဖြည်းသိကျင်တယ်ဆိုတော့ကျွန်တော် YouTube channel လေးကိုအဓိကအဖြစ် subscribe လေးလုပ်ပေးတတ်ကြပါ Okay အဲ့ဆိုစမယ်နော်ဟုတ်ပါတယ်ဒီနေ့ကျွန်တော်ပြပြပေးတော့မယ့်အကြောင်းအရာလေးကတော့အပေါ်မှာပြောခဲ့သလိုပဲမိမိကြိုက်တဲ့နိုင်ငံခြား movie တွေကိုဘယ်လို movie မျိုးမဆိုဘယ်နိုင်ငံ movie မျိုးမဆိုစာတန်းထုတ်ပါလဲရှင်ကျွန်တော်တို့ဒါမြန်မာစာတန်းထိုးနဲ့ YouTube ကနေတိုက်ရိုက်ကြည့်ရှုရနေကျွန်တော်ဒီနေ့ပြပြပေးတော့မှာဖြစ်ပါတယ်ဒီနေ့ကနည်းနည်းလောက်ရတာတော့ကြာမယ်စိတ်ရှည်ပြီးတော့နည်းနည်းလေးစိတ်ရှည်နဲ့လုပ်ပေးလိုက်ပြီးတော့ဟိုကျွန်တော်ရဲ့ tutorial လေးကိုကြည့်ဖို့လိုအပ်ပါတယ်လို့ကြတော့စမယ်နော်အရင်ဆုံးအနေနဲ့မိမိရဲ့ YouTube ထဲကိုဝင်ပါ YouTube ထဲဝင်လိုက်ပြီဆိုရင်ကျွန်တော်တို့ဒီမှာခဏဆောင်မယ် Okay ခဏဒီလိုလေးဖြစ်သွားပြီဆိုကျွန်တော် YouTube ရဲ့ search box ထဲကိုဝင်ရမှာဖြစ်ပါတယ်ရေးရလာပြီးပြောင်းနေတယ်ကျွန်တော်မှာ YouTube search box မှာကျွန်တော်ကအင်္ဂလိပ် movie လို့ရလိုက်မယ်နော် English space N-M-F-O Y 6 morning T-F-G-C space V MOV set MOV Bismarck 5 T-7 R-E move 6 moved O-N delete movie ကျွန်တော်မှာသူ့ရဲ့ suggestion ထဲကျွန်တော်ယူလိုက်ပြီ English movie ကို S ထဲ S G S S ရော့သွားပြီးတော့ English US QWER မဆိုရင်ကျွန်တော် English movie လို့ရရတာဖြစ်တဲ့အတွက် English movie တွေအများကြီးပေါ်လာလိမ့်မယ်ဒီမှာကျွန်တော်စကားတွေအများကြီးမပြောဘူးဆိုတာတော့ကျွန်တော်ပြည်သက်တို့နားတွေရှုပ်ပြီးတော့ဘယ်ဟာလို့တော့မှမသိလို့မှာဆိုလို့ကျွန်တော်ရှင်းရှင်းလင်းလင်းဖြစ်အောင်ပြနေရပါတော့အဲကြောင့်ကျွန်တော်မလိုအပ်တဲ့စကားတွေသိမပြောပါဘူးလို့အဲ့တော့ဒီမှာကိုကြိုက်တဲ့ဇာတ်ကားတစ်ကားကိုရွေးလိုက်ပါ Hollywood sci-fi action films 2019 best sci-fi action films HD-1 hour 59 minutes ဒီဇာတ်ကားလေးကိုကျွန်တော်ရွေးလိုက်မယ်ဒီမှာဆိုရင်ကျွန်တော်တို့ဒီမှာ zero video player Hollywood sci-fi zero video player မဆိုရင်ကျွန်တော်ဒါသူပွင့်လာပြီပေါ့နော် video player ပွင့်လာပြီ pause video button ပွင့်လာပြီဆို pause လုပ်လိုက်မယ်ဟုတ်ပြီ pause လုပ်လိုက်လို့ရှိရင်ဒီမှာ XRP Foundation open camera to create a short share button share ကိုနှိပ်မယ်ပြီးရင် share add copy link copy လေးယူမယ် copy လေးယူသွားပြီးလို့ရှိရင်ကျွန်တော် home နဲ့ထွက်လိုက်မယ် photo launch ပြီးရင်မိမိတို့ကြိုက်တဲ့ browser မိမိတို့ရဲ့ဖုန်းက default browser တစ်ခုခုတည်းဝင်လိုက်ပါကိုကြိုက်တဲ့ browser သုံးလို့ရပါတယ်ကျွန်တော်တော့ Chrome သုံးတာပါ cleaner camera dump drive Chrome ကျွန်တော် Chrome နဲ့ဝင်လိုက်ပြီ Chrome YouTube video Okay video ခဏနော် youtube.com/watch?v equals IA love connection is secure အရင်တော့ဘယ်လိုပဲဖြစ်ဖြစ် Chrome နဲ့ဝင်လိုက်ပြီဆိုတော့ကျွန်တော်တို့ဒါ more option နဲ့ဝင်ပြီးတော့ desktop site လေးအရင်ချိန်ပေးလိုက်ပါ menu pop up button more options history downloads his new incognito tab down bookmarks recent tab share find and page translate turn on request desktop site Chrome ဒီမှာကျွန်တော် share button back ဘယ်နဲ့ထွက် search with search your type web address text box မဆိုရင်ကျွန်တော်ဆွမ်းနာ copy ကူးလာတဲ့ link ကိုကျွန်တော်ဒီမှာ http back button desktop site ချိန်ပြီးလို့ဆိုရင် copy ကူးလာတဲ့ link ကိုကျွန်တော်ဒီမှာချပေးလိုက်တယ်ပေါ့နော်ပိတ်ချလိုက်တဲ့ခါကျရင်ကျွန်တော်ဒီမှာ keyboard ပေါ်လာတဲ့ချလိုက်တဲ့ခါကျရင်YouTube ထဲတိုင်းရောက်သွားတာပေါ့နော် Okay အဲ့ဒီရှင်းလာမသိဘူးရင်ဆုံး copy link YouTube ထဲဝင်ပြီးကိုကြိုက်တဲ့ဇာတ်ကားတစ်ကားကို copy link ယူလိုက် Chrome ထဲဝင်ပြီးတော့ Chrome desktop site ချိန်ပေးမယ်ပြီးလို့ရှိရင်ပေါ်လာတဲ့ search box မှာကျွန်တော်တို့ကူးလာတဲ့ link ကိုချပေးမယ်ပေါ့နော်ဟုတ်ပြီ share button new Hollywood sci-fi action films 20ဟုတ်ကျွန်တော်ကူးလာတဲ့ဇာတ်ကားလေးအခုဆိုရင်သူပွင့်နေပြီပေါ့နော်ဒီမှာဆိုပွင့်နေပြီဆို new Hollywood sci-fi action report new Hollywood account menu pop up button search YouTube button ညာဘက်ကိုဆွဲသွားမယ် XRP Foundation report button save share button like this video new account search YouTube new Hollywood sci-fi the script account menu pop up search YouTube account နော်ခဏနော် feedback button playback settings button
Settings. New Hollywood site. Video. Your playback. Your data. YouTube link. Help link. အဲ့ဒါပြန်ထွက်လိုက်မယ်တစ်ချက်ဒီမှာကျွန်တော်ကနည်းနည်းလေးတော့စိတ်ရှိဖို့လိုတယ်တစ်ခါကျရင် Video. ဟိုမဖြစ်ဘူးပေါ့နော်မပေါ်ဘူးမပေါ်တဲ့ခါကျရင်နည်းနည်းစိတ်ရှိဖို့တော့လိုတယ် New Hollywood sci-fi action films 29 November 6th. New Hollywood description code 3.834 November 6th. Back button. Search. H search. With.com. ပြန်သွားမယ် Search your command and switch Wi-Fi signal. Switch your closed tabs button. Switch battery 86. More options button. Turn on requested. Chrome. Search. H search. Search your type web address text. Search your type web. Code English. US. With.com. Link you copied. copy ယူလိုက်ပြီ Password key. copy ယူလိုက် link ကိုချလိုက်ပြီမပေါ်လို့ကျွန်တော်ပြန်လောက်တာနော်မပေါ်လို့သူက New Hollywood sci-fi. ဟုတ်ပြီ Play button. YouTube video player. YouTube video. အခုမှအခုမှပွင့်ပါသူကပွင့်မှရမှာ Video. မလို့ New 834th. Like this video along with 3600 space. More button. Ellipsis. ဟုတ်ပြီ Share. New Hollywood sci-fi. Full screen. F. ဟုတ်ပြီအဲ့ကျွန်တော်ဒါဒီလိုပွင့်နေပြီအခုဆိုသူပွင့်နေပြီပေါ့နော်ပွင့်နေတဲ့ခါကျရင်ကျွန်တော်ဒီမှာ YouTube video. ခေါင်းစဉ်ကို New Hollywood video. New dislike this video to ship download button. Mini player. I write parenthesis mini player. I button. ဒီ Dislike. ခေါင်းစဉ်ကိုကျွန်တော်ဆွဲလိုက်မယ် Video. Full screen. F. Button. Video. Autoplay subtitle / closed captions unavailable subtitle / closed captions. See toggle button checked. ကျွန်တော်ဒီမှာခေါင်းစဉ်ရဲ့အပေါ်မှာပေါ့နော် New Hollywood ဆိုတဲ့နေရာရဲ့အပေါ်မှာ K subscribers. မှာ 5.9K. ဟော Video. YouTube video player. ဒီနေရာနည်းနည်းရောရှုပ်တယ်သူက Chrome browser ဖြစ်နေတဲ့အတွက်နည်းနည်းရောရှုပ်တယ်အဲ့ဒါလေးတော့သတိထားဖို့လိုရယ်နော် Video. New Hollywood sci-fi အ action. မှဆိုရင်သူကခေါင်းစဉ်ပေါ့နော် Sci-fi action films HD. ကျွန်တော်ဘောတို့မျက်မြင်ကြီးကောင်မနဲ့မှာအရင်ဆုံးရှာမှာကျွန်တော်တို့ဒါဗီဒီယိုပွင့်လာပြီဆိုရင် Chrome ထဲရောက်လို့ဗီဒီယိုပွင့်လာပြီဆိုရင်ဒါခေါင်းစဉ်အရင်ရှာပါပြီးလို့ရှိရင်ဘယ်ဘက်ကိုဆွဲပါကျွန်တော်ဖုန်း portrait mode နဲ့ကင်ထားတာဖြစ်တယ် download ကင်ထားတာပေါ့တနည်းအားဖြင့်ပြောရင်အဲ့တော့ဘယ်ဘက်ကိုတစ်ချက်ဆွဲပါ Space. ဆွဲအောင်မယ် Full screen. F. Button. ဆွဲအောင်မယ် Theater mode. T right parenthesis theater mode. T button. ဆွဲအောင်မယ် Mini player. I right parenthesis mini player. mini player တွေပါလေဒီကြောမယ် Settings menu pop up button. setting နဲ့ကြောအောင်မယ် Subtitles / closed captions unavailable subtitles / closed captions. See toggle button checked. ဒီမှာ subtitle closed caption ဆိုတဲ့နေရာလေးမှာအန်ချက်ဖြစ်နေရအဲ့ဒါလေးအရင်ချက်လိုက်မယ် Checked. okay အဲ့ပြီးလို့ရှိရင်ညာဘက်ကိုတစ်ချက်ပြန်ဆွဲလိုက်မယ် Settings menu pop up button. ဒီ setting menu ဆိုတဲ့ဟာလေးကိုကျွန်တော်ဝင်လိုက်မယ် Annotations checkbox checked. ကျွန်တော်ဝင်လိုက်ပြီးလို့ရှိရင် annotation check box not check ဆိုအဲ့လိုမျိုးဖြစ်နေရပါတော့ Video. ဒီနေရာမှာလည်း Do like this video along with 3630. ကျွန်တော်ပြောချင်တာဒီနေရာမှာလည်း तू ကရှုပ်တယ်ရှုပ်တဲ့အတွက်နည်းနည်းလေးတီးခံပြီးတော့ဟိုစိတ်ရှိလက်ရှိရန်ဖို့လို့လိုတယ်ဒါပေမဲ့မြင်တဲ့လူတွေအနေနဲ့ဆိုတော့ဒါဘာမှမခက်ဘူးဒါဘာလို့ဆိုတော့ तू ကမြင်နေရတဲ့ခါကျတော့တန်းထုတ်လို့ရတယ်ကျွန်တော်တို့ကဟိုတော့ဘက်ကရန်နေရတဲ့ခါကျတော့အဆင်ပြေပေါ့နော်နည်းနည်းလေးနည်းနည်းခက်လောက်ရတဲ့အနေထားမှာရှိတယ်ဟုတ်ပြီကျွန်တော်ဆွမ်းလာလို့ချက်ပြီးလို့ရှိရင် setting menu ထဲဝင်လိုက်တယ်ဝင်လိုက်တဲ့ခါကျရင်ဒီလိုမျိုးလေးပေါ်လာနေရယ်ပေါ်လာတဲ့ခါကျရင် 212/15930 YouTube video player. Quality auto 480p menu. ဒီမှာအပေါ်မှာပေါ့နော် quality ပေါ့နော် quality ရဲ့ညာဘယ်ဘက်ကိုဆွဲမယ် Subtitle /CC 1 English auto generated menu item. subtitle/cc ဆိုတဲ့နေရာလေးဝင်လိုက်မယ်1 English ဆိုပြီး तू ပြောနေရပေါ့နော်ဒါ English လို့နဲ့ तू လောက်ထားတာဟုတ်ပြီကျွန်တော်တို့ကမြန်မာလိုပြောင်းမယ် Radio button checked. Auto 2 minutes 34 seconds. YouTube အဲ့ English ဖြစ်နေတဲ့ဟာလေးကိုကျွန်တော် subtitle/cc ဆိုတာလေးကိုကျွန်တော်ဝင်လိုက်လို့ရှိရင် auto generator ဆိုပြီးပေါ်နေလိမ့်မယ်ပေါ့နော်အဲ့ auto translate ကိုကျွန်တော်ရွေးလိုက်မယ် 92 you got a type brought to as 5 back to previous menu subtitles / options button off radio button checked English auto generated radio auto translate radio button checked ဟောဒီမှာ English auto generated radio button checked သူက auto generated ဆိုတာသူက auto generated သူ auto လုပ်ပြီးတဲ့ဟိုပါပေါ့နော် auto ဘာသာပြန်ပေးတဲ့သဘောကအင်္ဂလိပ်ကိုပဲသူကဘာသာပြန်ပေးမှာဘယ်လိုစကားမျိုးပဲဖြစ်ဖြစ်အင်္ဂလိပ်ကိုပဲဘာသာပြန်ပေးမှာဖြစ်တယ်ကျွန်တော် auto translate ကိုရေးလိုက်မယ် translate radio button checked မအန်ချက်ဖြစ်နေကျွန်တော်ချက်လိုက်မယ် Afrikaans radio button checked အဲ့မှာ Burmese Africa လို့ပေါ်လာလို့ရှိရင်ကျွန်တော် Burmese ကိုတွေ့အောင်ရှာမယ် Bakan radio Albanian and Arabic Armenian Assamese Amar Azer Basque radio Belarusian Bajpuri radio Bosnian radio Bulgarian radio Burmese radio button checked Okay တွေ့ပြီတွေ့တော့ထောက်လိုက်မယ် Catalan radio button checked Burmese settings menu pop up button Okay ရောက်သွားပြီ 92 3အဲ့ဆိုရင်ကျွန်တော်ကြည့်လိုက်ကြအောင် New Hollywood auto 3 minutes auto plays and auto plays on 327/100% mute button video subscribe to XRP from download space share button space ဟုတ်ပြီ dislike ဆွဲသွားမယ်နော် dislike space tooltip ခေါင်းစဉ်နောက်ရောက်တဲ့အထိဆွဲသွားမယ် like this bit more button သူ့ရဲ့ description နောက်ရောက်နေရနော်ကျွန်တော်တို့က 834,000 tooltip
New Holly. Full screen. F. Button. ဟုတ်ပြီ Theater mode. T right parenthesis theater. Mini player. I right parenthesis mini player. Settings. Settings menu. Subtitles slash closed captions. C right parenthesis subtitles slash closed captions. C. Toggle button checked. ချက်ထားပြီဟုတ်ပြီ setting menu နဲ့မှဝင်ကြည့်မယ်ကျွန်တော်တို့ဗာမိစာတန်းထိုးခဲ့တာဟုတ်ရဲ့လားလို့ Awaken a perfect. Video. 3 minutes 27 seconds of video. Autoplays and autoplays. New Hollywood sci-fi action. Full. Subtitles select auto. Settings. Hobby. Checkbox checked. Hobby. Playback speed normal menu item. ရနိုင်ပြီ Subtitles slash CZ. 1. English. Auto generated. Burmese menu item. ဟော English auto generated Burmese ဆိုရတော့ပြောသွားပြီအဲ့ခါကျရင်ကျွန်တော်တို့ကမြန်မာလိုနဲ့စာတန်းထိုးမြန်မာစာတန်းထိုးနဲ့ကျွန်တော်တို့ဒါကြည့်လို့ရပြီဒါ Search. With search your type. သွားထွန်းပြလိုက်ပြီ Search your type web. With link you copied. ဒီစကားလေးကိုကျွန်တော်တို့ဒါမြန်မာစာတန်းထိုးနဲ့အခုဆိုတော့ကြည့်လို့ရပါပြီလို့အဲ့ဒါလေးကိုဒါဒီနေ့ပြောပြပေးရခြင်းဖြစ်ပါတယ်ဟိုပြန်ပြီးတော့ရှင်းအောင်ပြောပြရမှာဆိုရင်ကျွန်တော်တို့ရေဆုံးမိမိရဲ့ YouTube ထဲဝင်လိုက်ပါပြီးရင်ကြည့်ကျင်တဲ့စကားကို copy link ယူလာခဲ့ပါ share ကိုနှိပ်ပြီးတော့ကျွန်တော်တို့ play ဖွင့်လာလို့ရှိရင်ကျွန်တော်တို့ဒီမှာအတန်နဲ့ကျွန်တော်မပြဘူးဆိုတာ copyright ညှိမှာဆိုလို့ကျွန်တော်အတန်ကိုဒီနေ့လုံးဝအပီးတိုးထားရပေါ့နော်ရမရတော့မပြောတတ်ဘူးဒါပေမဲ့အတန်မပါတော့ကျွန်တော်စူးစမ်းပြီးတော့လုပ်ထားပေးတယ်အဲ့တော့နောက်တစ်ခုက copy link ယူလာတဲ့ link ကိုကျွန်တော်ကိုကြိုက်တဲ့ browser တစ်ခုခုမှာတွားပြီးတော့ desktop site ချိန်ပေးရမယ် browser ကိုအဲ့လိုချိန်ပြီးလို့ရှိရင်ကျွန်တော်တို့ဒါ search box မှာကိုယူလာတဲ့ link ကို copy ကူးလာတဲ့ link ကိုပေးချပေးရမယ်ပေးချလိုက်တဲ့အခါကျရင်ကျွန်တော်တို့ video က play လာလိမ့်မယ်အဲ့ကြရင် play ထားတဲ့အတိုင်းဒီတိုင်းထားပါပြီးလို့ရှိရင်ကျွန်တော်တို့ရဲ့ခေါင်းစဉ်လေးကိုလက်နဲ့မှန်းပြီးတော့ထောက်ပါညာဘက်ကိုဆွဲပါဆွဲလို့ရှိရင် slide title close caption ဆိုတဲ့နေရာရောက်ရင် uncheck ဖြစ်နေတဲ့ဟာလေးကိုချက်လိုက်ပါပြီးရင် setting menu ဆိုတဲ့ဝင်လိုက်ပါဒါတော့ကျွန်တော်တို့ဒါမြင်တဲ့လူတွေဆိုတော့တန်းတွေ့ရမှာပေါ့နော်ကျွန်တော်တို့ဒါညီကောင်မတွေအတွက်ကြာပြပြနေရဖြစ်ပါတယ်အဲ့ထဲဝင်လိုက်ပြီးလို့ရှိရင် setting menu ထဲဝင်လိုက်ပြီးလို့ရှိရင်ကျွန်တော်တို့ဒါ cc/subtitle/cc ဆိုတဲ့နေရာမှာ auto generated က English ဖြစ်နေလိမ့်မယ်အဲ့ထဲဝင်လိုက်ပါဝင်ပြီးလို့ရှိရင်ကျွန်တော်တို့ဒါ translate auto translate ဆိုတဲ့ဟာကိုရှာပါတော့အဲ့ဒါ African တို့ဘာလို့ပေါ်လာလို့ရှိရင် Burmese ကိုတွေးအောင်ရှာပါရှာပြီးလို့ရှိရင်ရပါပြီရှာပြီးရင်ဗာမီ not check ကိုချက်ပေးလိုက်လို့ရှိရင်ဒါကျွန်တော်တို့ကဘာသာပြန်ပြီးတော့ကြည့်လို့ရတာဒါတခြားနိုင်ငံကဇာတ်ကားမှန်တယ်မြောက်ကိုဇာတ်ကားမှန်တယ်မြောက်ဆိုတာသူတို့စာတန်းထိုးထားတဲ့ဇာတ်ကားတွေပြောတာပေါ့နော်ဇာတ်ကားမှန်တယ်မြောက်ကိုကျွန်တော်တို့မြန်မာလိုနဲ့ subtitle ထိုးပြီးတော့ကြည့်လို့ရပါပြီဆိုတဲ့အကြောင်းပြောကြရင်းနဲ့ဒီနေ့ကျွန်တော်ရဲ့ကြိုလိုလေးကိုဒီမှာပဲညီကုန်းချုပ်သက်ပေးရစေဒါပေမဲ့ကျွန်တော်ပြောချင်တာကတော့ကျွန်တော်ဒါတခုခုနားမလဲတာတွေဟိုမရှင်းတာတွေရှိလို့ရှိရင်ကျွန်တော်ရဲ့ဒါဒီ video comment မှာလည်းလာမေးမြန်းနိုင်တယ်လို့လေးလေးခေါ်161 968ကိုလည်း Viber Telegram ဖုန်းနဲ့အမျိုးမျိုးတွေနေရောအဆင်ပြေလို့မေးမြန်းနိုင်ပါတယ်လို့ကျွန်တော်အနေနဲ့တော့ဒါမေးမြန်းလာတဲ့လူတွေကိုလည်းလက်ကမ်းကြိုဆိုလဲပါဒါအပြင်ဒါဝေဖန်ကြံပြုချက်တွေကိုလည်းကျွန်တော်တို့ For You Channel အနေနဲ့ယနေ့ချိန်ထိလက်ခံနေကြပါလို့ပြောကြရင်းနဲ့ကျွန်တော်ရဲ့ကြိုတွေလေးကိုဒီမှာပဲညီကုန်းချုပ်မယ်နော် Bye bye နောက်ကြိုတွေမှာပြန်တွေ့ကြမယ်